Yahoo ဤဗီဒီယိုကိုကြည့်ရှုနေကြတဲ့ပရိသတ်ကြီးအားလုံးဒီဗီဒီယိုကိုလိုက်ရှယ်လုပ်ပြီးဖြန့်ချိကြတဲ့ပရိသတ်ကြီးအားလုံးမြင်အမမြတဲ့ကဘာမှာရှိတဲ့တတ္တဝါတွေမြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားပြည်သူရဟန်းရှင်လူယုံနာနှဘာခန္ဓာငါးပါးရှိတဲ့တတ္တဝါတွေအားလုံးဒီရန်တော့ကကပ်ပြီးအပေါင်းမှသိဆင်ပြီးကြာမှချမ်းသာကံကောင်းကြပါစေလို့ဆုတောင်းလိုက်ပါယခုအရေးကြီးတဲ့အတွက်ကျွန်တော်ဒီဗီဒီယိုပိုင်းလေးကိုလို့တို့ရှင်းပြောရတာဖြစ်ပါတယ်အမှန်တော့ကျွန်တော်မပြောဘဲနေဖို့ပါပဲဒါပေမဲ့နေလို့မရတဲ့အနေထားတွေအဓိကပြောချင်တာဒီဩဂတ်လဇူလိုင်လဩဂတ်လဒီနှစ်လကဘာရောမြန်မာရောအမတန်ဟိုမှဆိုးရွားရကောင်းတဲ့ကကြမာကြီးနတ်ခပိသင်စီကံရအတိတ်နမိတ်အရာပေါ်ပေါက်နေပါလေဒီလိုပေါ်ပေါက်မယ်ဆိုတာကိုလည်းကာလများစွာကျွန်တော်ကြိုတင်ပြောခဲ့ပါခရစ်တရိတ်အပြည့်ကြီးမှဆိုရင်နှစ်စဉ်နှစ်တိုင်းဇန်နဝါရီလရောက်တိုင်းတစ်နှစ်တာခေါ်ခဲ့ပါပထမ၄လဒုတိယလေးလနောက်လေးလဆိုပြီးပိုင်ပိုင်ဟောပါကောသာတကယ်နဲ့ကြည့်မှဆိုလဲမြမတကြံကာလာနေပြီတနှစ်တာအတွင်းဘာဒီဘာဒီအကောင်အဆိုးတဘာဝပြီးစီးပွားရေးကျုပ်တို့ရမဲ့ကတ်အကောင်အဆိုးတွေသူတင်ပြောခဲ့ပါအခုကျွန်တော်တို့ခရစ်တော်ရဲ့အပြည့်ကြည့်ရင်2024ပေါင်းခြင်းရှိဖြစ်တဲ့အင်္ဂါဂျူသာသားတယ်အင်္ဂါမရဏစနေပင်ကဖြစ်တယ်အင်္ဂါဂျူဆူးမှုတယ်တခြားတခြားသောဆရာဆရာယာဟုဂျူအပြောင်းစနေဂျူဝကသွားတာနေကြလက်ကြဒါဒီကျွန်တော်ပြောခဲ့ပထမလီလာဖြစ်တဲ့ဇန်နဝါရီဖေဖော်ဝါရီမတ်စ်အီပီမှာတလာပြီးတလာစီးပွားရေးစာဝတ်နေရေးနိုင်ငံရေးတဘာဝပြီးဆူးလာမယ်ဒုတိယလီလာဖြစ်တဲ့မေဂျွန်ဇူလိုင်ဩဂတ်တာပူပူဆူလာမယ်တတိယလေးလအမတန်ဆူပါလားဘာလေးပါဒါကြီးကျွန်တော်ကြူပြီးပြောခဲ့ပါတယ်ကျွန်တော်ဗီဒီယိုဖိုင်လေးကိုဒေတာကြီးပြန်ကြည့်လို့ရတယ်အခုပြောချင်တာဒီဇူလိုင်လနဲ့ဩဂတ်လဒီတဘာဝပြီးဒီဒီနေမျိုးမှုတွေလေလေချားနေမှုန်တိုင်းနေနိုင်ငံရေးစီစီးပွားရေးအငတ်ပေးတွေတော်တောင်ကြီးပြီးတိုက်ပွဲတွေနိုင်ငံတကာရင်းဟာတနိုင်ငံနဲ့တနိုင်ငံစီးရင်ထူတာတွေတဘာဝပြေးတွေဥမှုကြမ်းတမ်းဖြစ်ပျက်လာမယ်လို့ကျွန်တော်ပြောခဲ့ပါမေလ22ရက်နေ့မှာတစ်ချိန်ကျွန်တော်တဘာဝပြေးတောင်းပြောခဲ့ပါကျူပြီးတော့ရှောင်းနိုင်အောင်ရေဒီကြီးမယ်ခါတိုင်းနေ့တွေနဲ့မတူအောင်နှစ်ပေါင်း100ကျော်မှာတစ်ချိန်ဟာမေဒီပြူမယ်လေပြင်းမုန်တိုင်းတွေတိုက်မယ်ဇန်ပါဆက်တော်ရေးတွေပြတ်တောက်မယ်ကုန်စင်းလုံးတွေဟိုဇန်နဝါရီလလောက်တည်းကစပြီးအဆမတမြင့်လာမယ်ဒီဘက်ကာလာတွေမှာထိတ်မရအောင်ဈေးကွက်တွေပြတ်မယ်တဦးနဲ့တူတယောက်နဲ့တယောက်ဒေါသတောကဗျာပါဒတုံတုံတိုက်တိုက်တိုက်ပွဲတွေပြင်းထန်လာမယ်စီးရုံးမှုတွေပြုတ်ကွက်မယ်ကျွန်တော်ဒါကြီးပြောခဲ့တယ်ပြောခဲ့တဲ့အတက်ပို့ပြီးတော့လင်းမြန်စွာဖြစ်လာအခုဆိုရင်ကျွန်တော်တို့မြန်မာနိုင်ငံတဏ္ဍတလျားပေါ့ဗျာဟိုးမိခမလိခအဲ့ရနေဟိုကော်တောင်းထိရှားပြီးတောင်ပိုင်းမြောက်ပိုင်းကရာချင်းမွန်ရခိုင်အေရီမြို့ဝကျွန်းပေါ်အားလုံးအနှံ့ဒီကြီးမူးကြီးတွေဖြစ်နေတာဘယ်နေရာကြီးကြီးပြင်လဲပြီလို့ဖြစ်နေအမတဝင်းနဲ့ကြည့်ခွဲဦးအောင်အပေါ်ရန်မထိဓာတ်ရိုက်မထိတဲ့လူတစုတော့ထားပါတော့ဓာတ်ရိုက်ထိတဲ့မိသားစုတွေဒီအိမ်ထဲကိုရေတွေဝင်လာတယ်ထိုင်နေရာမရှိစားနေရာမရှိမြေတွေဝင်လာတယ်မွေတွေဝင်လာတယ်အညစ်အကြေးတွေဝင်လာတယ်ခေါင်းတွေပေါ်တက်နေရတယ်လေတွေကတိုက်တယ်ပြင်မဲ့လူကမရှိမတော်ရင်ကားတွေဆိုရေတွေမြုပ်လာနေမှာပြင်မော်တွေလူတွေတရိစ္ဆာန်တွေဆို
အမှုတော်တမားဘူးကောင်ကျန်ငါတရိစံလေယာကိုင်းလို့နေဆက်ပြူးထားတာလေသွားပြီကုန်ပြီပြန်လဲဆက်ပြူးလို့ဆက်ပြူးစိတ်ကအဆမတကြီးနေယူယူဘူးဆက်သုံးစိတ်စားသုံးစိတ်ဟာဓာမီဩဇာလောက်ကားဆွာမရှိတော့ဘူးသူအနာဂတ်ကာလတွေမှာကောက်ပဲသူနာနေပူရှားတော့တဘာဝပြီဘသူအမှဖန်ပြရမောကတ်ဆိုင်တာကတ်ဆိုင်မယ်ဆိုတာသူပြောတဘာဝပြီအနတ်ပြီဒီရက်စူးစူးပါလာပြီလေသူ့ကိုမကူနိုင်ကိုသူ့မကူနိုင်ဘောကဒီသားတွေမှာစီရင်နိုင်ကရင်ချုပ်ထွေးပြီးတော့အဲ့တော့ဒီခုနှစ်သားသမီးတွေအခုဇူလိုင်လမှာဖြစ်တာပူဆူလာလားဘာလို့ပူဆူလဲစနေကျူဟာနှစ်ပြီးခဲ့တဲ့နှစ်ဆက်တဲ့ရက်ဝက်ကသွားဟိုးလာမယ့်အောက်တိုဘာလနိုဝင်ဘာ16တိနောက်ဆုံး24ရက်နေ့ကလည်းနေလာနေကိုယ်အင်္ဂါကျူဖောက်ပြန်တယ်ရာဟုဖောက်ပြန်တယ်ဒါတဘာဝပြီးအခုအခုလာအမှန်ကြောက်ဆရာကောင်းဒါကြောင့်ကျွန်တော်ဒီဗီဒီယိုဖိုင်ကိုပြောရတာဘာလို့ကြောက်ဆရာကောင်းလဲဆိုတော့အတိတ်နမိတ်နက္ခတ်စနစ်တွေပြောနေကြဲမှာဆိုတော့ကျွန်တော်မပြောတော့ဖြစ်လာပဲဖြစ်လာပြီဂျူတွေအားလုံးနက္ခတ်တွေအားလုံးပေါက်ပြန်လာပြီအခုစီးသွင်းထားတဲ့ရည်ဒီမီဒီအပြင်အောက်ကလာတလာလုံးဟာမကြုံဘူးတဲ့ကဘာရတမိုင်းမြမာရတမိုင်းကဘာဝပြီးအနယ်လေးထူပြောမြေဒီပြူမဲ့မိုးဒီကြီးမဲ့ဥခင်းနေများမဲ့ငွေကြီးစည်းကွက်ဒီကားစည်းကွက်ဒီကြောင်းမြက်စည်းကွက်ဒီဆိုက်ပြူးရေးဒီငွေပြူးရေးဒီမြေပြူမှုတွေရတနာတော်တော်များများရှိတယ်ဆက်လက်နာပစ္စည်းဆိုလည်းတင်းလာကြာပြီးနဲ့ပတ်သက်တဲ့ဘုံတွေကွဲတာအမြောက်တွေကွဲတာလာနေပြက်တာပြတ်တော့ကုန်တာကြောင်းနေပြေးရတာအခြေခံလူသားသားနဲ့မရှိတဲ့တိုင်းသားပြည်သူတွေဟုတ်အလုတ်လက်မဲ့ဖြစ်တဲ့ပြင်စားစရာတောက်စရာမရှိရပြင်တဘာဝဖေးရတာကဲဆယ်ကြီးတွေလည်းမနိုင်တော့ကဲမဲ့သူလည်းမရှိဘူးကဲဆယ်ကြီးတွေကိုယ်နိုင်ပြင်းနေရအဲ့ဒါလိုဝင်နေချီခွဲစရာတွေကျွန်တော်နိုင်ငံမှာကြုံနေရပြီးချက်ကြုံဖို့မှာအဲ့တော့အခုကြုံနေရတဲ့ဒီဇူလိုင်လကတော့ထားလိုက်တော့ထကြုံလာမဲ့အဟုလမိုးမုန်တိုင်းနေကြီးကြီးကြီးနေပြူကမ်းမပြူငွေကြီးကြီးကွက်စီပွားကြီးကြီးကွက်ဖူဖဲခမန်းလို့မရတဲ့ကတ်သုံးပါအဖြစ်ပြက်တွေလာအဲ့တော့ဘလူပဲဖြစ်လာဖြစ်လာကျွန်တော်တို့လူသားတွေကလောကဓာတ်ကိုမတုံမလုံးကြော်လာနိုင်ကိုလို့တယ်ဒီချိန်မှာထပြီးအုံဖွတ်မန်းမှုတ်နေလို့ရမရမန်းမှုတ်လို့ရတဲ့ကိစ္စလည်းမဟုတ်ရေရတာလည်းမရရတာဘာလို့ရပါကျွန်တော်ကြူပြောတယ်လို့ပိုးလုံးကလည်းကြူပြောတယ်လားတင်လက်ကြီးရွယ်ဦးလေးခလေးတငယ်လေးကျင်းကတရိษံလေးတောက်ပဲသီနံလေးကြူတင်ပြီးတော့လုံကြုံအောင်ထားပါရွှေ့ထားပါပြောင်းထားပါဒီလွတ်ရအောင်ထားပါကျွန်တော်ပြောခဲ့ပါတယ်ဗျာ22ရက်5လပိုင်းမှာပြောင်းဖွင့်ကြည့်အခုလည်းလုံကြပါဦးဒီ7လပိုင်းမှာချောင်းကြမြောင်းကြတင်းလဲကန်းနာနောက်ဆုံးမျိုးပေါ်အစာမြင်လေးရက်ွက်သည်တကြီးရဦးသည်မတိမလွားနိုင်တဲ့လူတွေဒီပြတ်ထားတဲ့လူတွေအင်းငက်တရိစ္ဆာန်တွေပြူပြီးတော့ဖယ်ထားကြောက်ထားပြီးရင်ပတ်စံရှိတဲ့လူတွေချမ်းသာတဲ့လူတွေဒီလိုအခြေပါဝီပါမျှပါမီးရသမင်းလေးတက်လို့စားစားအိမ်လေးတစ်ထည်ရရဝီကြပါမျှကြပါကိုယ်အလဲဆိုတာလည်းရောက်လာတတ်တယ်အခုကူရမဲ့ဖြစ်နေလို့ပါဘေးရင်ဆရာတဲအောင်နေနဲ့မေတ္တာရခံနဲ့ကျွန်တော်ပြိဿကြီးတွေကလည်းဒီတိနေတဲ့လူတွေမိရကိုကယ်ကြပါကူကြပါညကြပါငါတို့ကတော့လွတ်နေတာပဲငါတို့ကတော့တိုက်ပြီးပေါ်မှာပဲအေးစီးပဲပျော်စရာရုပ်ရှင်ကြည့်သလိုကျင်းလည်ပြီးကြီးကိုကြည့်မနေပါနဲ့ရအောင်သွားရအောင်ကူရအောင်လှူအမတမုံမြတ်တယ်ဗျာတန်တရာအတွက်အထုပ်ပါဒီချိန်မှာရေတံလေးတစ်ခုတောက်ဖို့တော့အရခက်ခဲတယ်။ဟုတ်ကြည့်ပါဗျာဘကူတွေပကန်းတွေဟို
မော်လမဲလန့်ဖအာဟာဘခုဟိုဘယ်နေရာကြည့်ဒီပါမိကြီးမိကြီးမိုးကြီးတဘာဝပြီးရတစ်ဖက်မလုံးုံတဲ့စီပွားရေးစီရင်နိုင်ငံရေးရတစ်ဖက်ပုံသေးလို့နေရာအစမတမြင့်တက်တာတစ်ဖက်အခုဂျိုသီးဂျိုနေအတိတ်နမရတနင်္လာကြာတွေစီစဉ်ထိုးမှာအဲ့တော့ကောက်ပဲတိနာနေငွေကြီးကိစ္စတွေရည်ကြီးတာတွေအစမတကြုံလိမ့်မယ်အခုနောက်ထပ်လာမယ့်ဟာပူဆိုးတယ်ဒါကြောင့်ဂျိုတွေပြင်ဆင်မှုအတိပေးခြင်းဖြစ်ပါတယ်ပြေးထားတာမျှဝေပေးခြင်းဖြစ်ပါတယ်ကျွန်တော်လည်းတတ်နိုင်တဲ့အင်အားနဲ့ပူပါပဲပူပါယောဂသန်းတွေလည်းလာမှာနော်နောက်ဆက်တွဲပူဖြစ်တယ်ဝင်းယောဂတွေအငတ်ပေးတယ်အိမ်တွေလည်းလုံခြုံအောင်ထားကြအားလုံးပြည်သက်ကြီးကပ်ပြီးအားလုံးကြော်လာပြီးကျမ်းမာချမ်းသာလူရပြည့်စုံကြပါစေ